အားလုံးပဲမင်္ဂလာပါ PCTV ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ PCTV ပြည်သက်ကြီးအတွက်အတိုင်ငယ်ပေမဲ့ကြီးကြီးတက်ချမ်းသာကြတဲ့နာမည်ကျော်မင်းသမီးရဲ့အကြောင်းကိုဘုဒ္ဓတအနေနဲ့ပြန်လဲမျှဝေပေးတော့မှာဖြစ်ပါတယ်ဘသူတွေကကြီးကြီးတက်ချမ်းသာနေကြရလဲဆိုရင်ပထမဆုံးအနေနဲ့မင်းသမီးချောဘယ်လာတော့ဖြစ်ပါတယ်အသက်22နှစ်သာရှိသေးတဲ့ဘယ်လာတော့ရဲ့လက်ရှိဝင်ငွေဟာဒေါ်လာ2သန်းဝန်းကျင်ရှိတယ်လို့သိရပါတယ်အသက်6နှစ်အရွယ်မှာသူမရဲ့ပထမဆုံးရုပ်ရှင်ထွက်ခဲ့တာဖြစ်ပြီးနောက်ပိုင်းမှာတော့ Disney မင်းသမီးလေးအဖြစ်ပရိသတ်တွေရဲ့အားပေးမှုကိုရရှိလာခဲ့ပါတယ်။အဲဒီနောက်မှာတော့ရုပ်ရှင်တွေနဲ့ TV show တွေမှာစတိုက်စလို့ပါဝင်လာခဲ့ပါတယ်။နာမည်ကျော်စကားဖြစ်ခဲ့တဲ့မင်းနိုင်စံနဲ့ကသူမရဲ့တခြင်းလေးကိုလည်းပရိသတ်တွေကအကြိုက်တွေ့ခဲ့ကြတယ်လို့သိရပါတယ်။နောက်တစ်ယောက်ကတော့ Kylie Jenner ဖြစ်ပါတယ်။ Kylie ကလည်းအသက်22နှစ်အရွယ်နဲ့ကိုယ်ပိုင် brand တစ်ခုကိုတည်ထောင်နိုင်ခဲ့ပြီးအခုဆိုရင်ချစ်စရာကောင်းတဲ့မိသားစုလေးကိုပါပိုင်ဆိုင်နေပြီဖြစ်ပါတယ်။သူမဟာအသက်16နှစ်ကစပြီး Keeping Up with the Kardashians TV show မှာပါဝင်ခဲ့တာဖြစ်ပြီးလက်ရှိသူမရဲ့ဝင်ငွေဟာဒေါ်လာတန်900ရှိတယ်လို့သိရပါတယ်။နောက်တစ်ယောက်ကမင်းသမီး Elfan နဲ့ဖြစ်ပါတယ်။ American မင်းသမီးချော Elfan နဲ့ဟာအသက်3နှစ်ကတည်းကနုပညာလောကတွေကိုဝင်ရောက်ခဲ့တာပါ။ကိုဆိုရင်အသက်20ရှိပြီဖြစ်ပြီးတက်ကိုတာဖန်နီရဲ့ညီမအဖြစ်လဲပြည်သက်တွေကသိကြပါဗျ။သူမဟာရုပ်ရှင်တွေအများကြီးရိုက်ကူးခဲ့ပြီးလက်ရှိဝယ်ဝင်ရာဆိုရင်ဒေါ်လာ5သန်းရှိရဲ့လို့သိရပါဗျ။2014ခုနှစ်ကလည်း Maleficent စကားနဲ့ပြည်သက်တွေရဲ့အချက်ကိုပိုင်ဆိုင်ခဲ့ပြီးအခုလက်ရှိမှာလည်း Maleficent 2ကိုရိုက်ကူးနေရဲ့လို့သိရပါဗျ။ဒီကတော့မင်းသမီးချောဆိုဖီထာနာဖြစ်ပါတယ်။ Game of Thrones series ရဲ့ကမင်းသမီးချောဆိုဖီထာနာဟာဆိုရင်အသက်22နှစ်ရှိနေပြီဖြစ်ပါတယ်။သူမဟာဝင်ငွေအကောင်းဆုံးထိတဲ့မင်းသမီး5ယောက်ထဲကတယောက်ပါဝင်ဖြစ်ပြီး2018တုန်းကဆိုရင်သူမရဲ့ဝင်ငွေဟာဒေါ်လာ6သန်းဝန်းကျင်ရှိခဲ့တယ်လို့သိရပါတယ်။ဒီယောက်ကတော့မင်းသမီး Chloe Grace Moretz ဖြစ်ပါတယ်။သူမဟာအသက်၈နှစ်ကစပြီးတော့ရုပ်ရှင်တွေရိုက်ကူးခဲ့တာပါ။ Moretz နဲ့တယောက်ဆောင်ဖြစ်တဲ့ Chloe ဟာ2010မှာထွက်ရှိခဲ့တဲ့ KS Let Me In စကားတွေနဲ့ Hollywood မှာရေပန်းစားဆောင်မင်းသမီးတစ်လက်ဖြစ်ခဲ့ပါတယ်။အဲ့နောက်ပိုင်း If I Stay, Carrie, The Fifth Wave နဲ့ Rain of Fire စကားတွေနဲ့လည်းပြည်သက်အပြည့်မှုရရှိခဲ့ပါတယ်။သူမရဲ့အသက်က22နှစ်ဖြစ်ပြီးလက်ရှိဝင်ငွေကတော့ဒေါ်လာ12သန်းရှိရဲ့လို့သိရပါတယ်။ပြည့်တက်ကြီးသူတို့ကတော့ငရေရွရွနဲ့ကြီးကြီးတက်ချမ်းသာနေကြတဲ့မင်းသမီးတွေပဲဖြစ်ပါတယ်။ဒီလိုနာမည်ကျော်အနုပညာရှင်တွေရဲ့အကြောင်းတွေပြီးကျန်းမာရေးဗဟုသုတတွေစိတ်ဝင်စားပွဲအကြောင်းအရာတွေအလှပရှိရာတွေကိုဗစီတီဗီကနေအမြင့်တက်ဆက်ပေးနေရဖြစ်လို့စောင့်ကြည့်အားပေးဖို့မိန့်နေနော်။